မြန်မာနိုင်ငံကြီးလောက်ကမှာလဲဟိုမျက်နှာရှိတဲ့လူတယောက်ပေါ့သူကလည်းအဲ ICC ဆိုတဲ့သတင်းမီဒီယာကျောင်းသတင်းမီဒီယာမှာ ICC ကသတင်းထောက်ကမေးတယ်သူကဘလို့မေးလဲဆိုတော့ဦးကြည်မြင့်ရဲ့အခုရခိုင်တွေကတဲ့သူတို့ခွဲထွက်ဖို့ပြင်နေကြပြီအဲ့ဒါအပေါ်မှာဦးကြည်မြင့်ဘလို့မြင်လဲလို့မေးတော့ဦးကြည်မြင့်ကဘာဘာပြန်ပြင်လဲဆိုတော့ရခိုင်တွေရတဲ့ဒီတော်လန်နဲ့နေဦးတော်လန်ရေးထမ်းမှာဝင်မပါဘဲနဲ့တဲ့မင်းအွန်လိုင်းလို့နဲ့ဆွေးနွေးညီနိုင်ပြီးတော့မှသူတို့ဟာနဲ့သူတို့ခွဲထွက်သွားရင်တော့တဲ့ဘာမှပြည်သူတွေကဘယ်တော့မှခွင့်လွှတ်မှာမဟုတ်ဘူးတဲ့စဉ်းစားကြည့်နော်ရခိုင်နဲ့သူတို့နဲ့မြေသူတို့အဖိုးဖွားတွေနေခဲ့တဲ့နေရာသူတို့အဖိုးဖွားတွေပိုင်နေနေမြေရခိုင်တွေပိုင်နေနေမြေသူတို့ဟာနဲ့သူတို့ခွဲထွက်ရင်ထွက်မယ်သူတို့ဟာနဲ့သူတို့တိုက်တယ်လို့လုပ်ရင်လုပ်မယ်ဒီတော်လန်ရဲ့ထဲမှာပါတီးရုပ်ပြီးကိုပဲရောင်းစားဒါကသူတို့အရေးကြီးရခိုင်ကြီးအရေးကြီးဘာဖြစ်လို့ဒီဗမာနိုင်ငံရေးသမားတွေကရခိုင်နဲ့ခွဲထွက်မယ်ဆိုလို့ရှိရင်ဗမာပြည်သူတွေကလက်ခံမှာမဟုတ်ဘူးဆိုတဲ့စကားကိုသူတို့ပြောတာလေ။ညီများတို့စဉ်းစားကြည့်နော်။ဥမာငါတို့ချင်းနေဒီတော်လန်ကြီးကငါတို့ချင်းနေဝင်ပြီးမှမတော်လန်ခဲ့ဘူးထားပါတော့။ဒီဘိုလ်ချုပ်မှုကြီးမင်းအောင်လာအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာမတော်လန်ခဲ့ဘူး။ဟုတ်ပြီ။ဘိုလ်ချုပ်မှုကြီးမင်းအောင်လာအကဲမင်းတို့ချင်းနေမင်းတို့ချင်းပြင်းနေယူကြဆိုပြီးတော့ပေးလိုက်ရင်ငါတို့ယူမှာပေါ့။ငါတို့ဟာနဲ့ငါတို့ပြင်းနေငါတို့ဘာကြီးပဲလုံနေဒါဗမာနိုင်ငံကြီးသမားတွေနဲ့မဆိုင်ဘူးလေဗမာတွေရဲ့နေမြေမဟုတ်ဘူးလေဟုတ်တယ်မဟုတ်လားဆိုတော့ဗမာနိုင်ငံကြီးသမားတွေငါတို့ဟာနဲ့တိုင်းသားတွေဟိုလူကခွဲထွက်မယ်ဒီလူကခွဲထွက်မယ်လို့ပြောလိုက်တိုင်းခွဲထွက်မယ်ဆိုတဲ့စကားကိုကြောက်တာကမင်းဒီစစ်တပ်တခုတည်းမဟုတ်ဘူးနော်ဒီအနီးကြီးပါပါလားအနီးရင်းနဲ့စစ်တပ်ကြီးကကျွန်တော်တို့တိုင်းသားတွေအကုန်လုံးတေးသေးချာချာနားထောင်ကြအနီနဲ့စစ်တပ်ကတူတဲ့အချက်တော်တော်များများတူတယ်။ဒါမှသွားတူလဲဆိုတော့ပြီးထောင်စုပြိုကွဲသွားမှမပြိုကွဲသွားမဲ့အရေးတွေနဲ့ကြုံလာတယ်။သူတို့ကကြောက်တာအတူတူပဲ။သူကလည်းသူကွဲရင်ကွဲပါစီပေါ့။ပြီးထောင်စုမကွဲလို့အကုန်လုံးခွဲခွဲချာတိုင်းရင်းသားတွေ။ဒါကငါတို့နဲ့မြေလေငါတို့ဒီလူတွေနဲ့တူလို့မနေချင်ဘူးဆိုငါတို့ခွဲထွက်ထွက်မှာလေ။တကယ်တတ်သိရှိတဲ့တိုင်းရင်းသားငါးသားအခုတိုင်းသားတွေကောင်းဆောင်ဖြစ်ငါခွဲထွက်ဖို့ပဲပြောမှာ။မနေဘူးဒီအကျင့်စာရိတ္တလုံးဝမကောင်းတဲ့ဂရိကဝက်လုံးဝမတည်တဲ့နိုင်ငံရေးတိက္ခာဘာမှမရှိတဲ့ဗမာနိုင်ငံရေးသမားနဲ့တသက်လုံးမနေဘူးသူတို့နဲ့သူတို့နေခဲ့ရလို့နေပေါင်း80ကျွန်တော်တိုင်းသားတွေမျိုးဆက်ပေါင်းများစွာခွေးဖြစ်ခဲ့ပြီးကောင်းကျိုးဘာတစ်ခုမှမရှိဘူးခွဲချက်မှာခွဲချက်ကမလွယ်ဘူးဆိုတော့သိတယ်ခွဲချက်ကနိုင်ငံတနိုင်ငံကိုတည်ထောင်မှုခွဲထွက်ဖို့ဆိုတော့မလွယ်ဘူးဒါပေမဲ့လည်းဘိုးချုပ်ထမင်းနာလို့ပြောတယ်လို့ပြောရရင်တော့အတူတူနေလို့မဖြစ်တော့ဘူးဆိုလို့ရှိရင်တော့အင်းနီချင်းကောင်းအနေနဲ့ပဲနေမယ်ဆိုတော့ဒီစကားတွေကတကယ်ဟိုအတွေးခေါ်တော်တော်ကိုမြင်တဲ့လူတွေရဲ့ဟိုစကားလို့ကျွန်တော်ကတော့ထင်တယ်အဲ့လိုမျိုးအဲ့ဒါဟိုစကားတွေကိုကျွန်တော်တော်တော်သဘောချတယ်ဘာဖြစ်အတူတူနေလို့မှမရတော့အတူတူနေရလို့ကိုယ်မှလည်းဘာကောင်းချိုးမှမရှိဘူးတတလုံးခွေးပြီးခဲ့တာပဲရှိတယ်မတို့ပြင်းနေလေသူတို့နဲ့အတူတူနေတော့ဘာအကျိုးရှိလဲဘာမှမရှိတော့အခု6ဖက်ကြနေမှာတို့ပြင်းနေတယ်နောက်ထပ်အန်ယူဂျီပြောတဲ့ဖက်ဒရယ်နဲ့ဆက်နေလိုက်ရင်အဲ6ဖက်ကနေငါတို့ပြင်းနေတယ်ဟိုးအဝေစီထိအဝေစီဆင်းဖို့ပဲကြံတော့တယ်နောက်တစ်ဆင့်အနေနဲ့အခုငါတို့ပင်လုံစာချုပ်ကိုယုံစားမိလို့နေပေါင်း80ငါတို့ဘာဖြစ်လဲငငယ်ရွယ်ရွယ်နဲ့ဟိုးအိမ်မှာအေးအေးဆေးဆေးကျောင်းနေရမယ့်ရွယ်တွေစာသင်ရမယ့်ရွယ်တွေအဲ့ဒီအရွယ်တွေကမလေးရှားတို့ထိုင်းတို့မှာဟိုပကံစီးတဲ့ကောင်တွေဖြစ်လာတယ်ဟိုအခက်စီးတဲ့ကောင်တွေဖြစ်လာတယ်ဟုတ်လားပြီးရင်စောင်းအောင်စီပင်အောင်မှာလှုပ်လှုပ်နေရတဲ့ကောင်တွေဖြစ်လာတယ်ဒိတ်ပဲမှမရှိဘူးဆိုတော့ဒီခါတော့အဲ့ဒါပင်လုံးငါတို့ယုံခဲ့ရလို့အခုငါတို့ပေးဆက်တိုင်းသားအခု NUG ပြောတဲ့ဖက်ဒရယ်ရောဆက်ယုံလားအလုံးလုံးယုံနေမပြီးတော့အန်ယူတီပေါ်တဲ့ဖက်ဒရယ်ရာဆက်ယုံမင်းတို့ငါတို့ရက်သားသမီးတွေကထိုင်းနိုင်ငံမှာဖာခံရမယ့်နေထိုင်မှုရောက်သွားတယ်အလွတ်လုံလုံနဲ့မပြီးတော့ဆိုတော့စဉ်းစားကြအဲ့ဒါကြောင့်မလို့ငါဟိုးပြီးခဲ့တဲ့ပတ်ကတော့ငါပြောခဲ့အနည်းဆုံးအဆင့်တိုင်းသားတွေတိုင်းသားလူမျိုးတွေမြေပြင်မှာလက်နက်ကန်အဖွဲ့အစည်းတွေရောပြီးရင်တိုင်းသားဟိုပြည်သူတွေရောအနည်းဆုံးအဆင့်ငါတို့အာဏာကို85%ခန့်တော့ရရမယ်ကွန်ဖက်ဒရေးလောက်တော့မင်းတို့မန်းကြ
我走路行了后，我路亲人没有他们，我路半空洗的工人好，他们我奶奶又我在那把这路掉呢，我路亲人也那个我瞄领他了，就以为，这功夫这老身体让我瞄领我，第三奶奶你那边我路快车嘛，快车嘛走路行了，我路快车奶奶以前带俺瞄公路些，我路亲人嘛，我路亲人嘛奶奶没洗的，不图一个家，我路印边那嘛印度洗的，阿古印度阿印度路我没奶奶么好多。印度啊，库，格巴马奇里边米松啊，美国，杜迪亚德约，达迪亚噶，加曼尼，斯洛塔噶，日本，金萨玛噶，阿耶诺啊，比利时，啊库，比利时我周围了嘛，印度啊，那么安尼也叫了，西伯利亚三万多的了嘛，印度那个，印度那个西伯利亚三万多的了呢，阿米亚，都被那么些人搞入侵的，印度那个保护个所有呢，但也他妈也。新老提供我路十三亿的地产呢，你说不是？我路前边呢，你前年先抢到多少嘞？哎，那怎么了？在哪里？你从新，共和党老的，不出村面呢，表示不共和党老提的，让人查着。后边没有，反对的那多少钱你在讲呢？少有的，我路前一天嘛嘞，按预计表示反对的，反对的我监控你在讲的明显。后边没有反对的那你也查吧。反对的那没有你的说的行，反对的也都包的包括，不和我说也行。哎嘞，不和我说啊，不就这边撇了嘛来说了，爸妈那个伊他妈的离你的，爸妈看前面些路的，伊不过穿那老老女的路的，啊，俺俺那么多俺人都说了，俺们对呀嘛对呀，心里的路的，把啊对可把啊有啥嘛没些的，离俺你我说的呀嘛，你弄我瞧嘛，不和说也撇了。我比俺老保护我叔爷撇了啦呢，我嘛查完了，南安查呢，西伯爷公墓里的雷库阿库啊，那么屁股，我今天没那么拉老们说的声音，俺的公墓里的啊，没有带那地大的时候，拉为了么西伯爷老们，谁用的扫嘛，那扫不阳光都满的路嘛，我讲开嘛，哎了阳光都满的路啊，苦都在这里，把我带那地大的嘛，把谁用的去了，把谁用嘛不行，太臭谁用的不行。拉萨多多内的铁柱使用的东西，俺们没有，反正人家没有做。你甭管那些，你老看黑了，我们对不了没有。啊，可反正人家别做，你甭管那些，你答应他，你答应别骗嘛。不要说路，路咱一心没过来，别急急来。就那路答应他的路，一年年里后嘛，免疫。除了后嘛外，不我说要联系嘛。除了不露露，你答应他，你答应我多点嘛。没有钱呐，反正人家多嘛，做了些能干钱的，西伯利亚们的帮人过来拉人，像搞马来西亚用的库上面，啊，但是他的那里马来西亚用的库上面都没有钱的了，没骗人，哪里呀？俺们有俺那干过酒嘛，好啊了咯，啊，厉害咯，哦，你讲嘞，哦，烧油了，多了来压的，哪没？都罗人弄啊，漏开的，都罗弄哦，弄开的，三年三年了嘛，都罗不漏没有漏开的来说的。哎呀，那边面嘛，东在进，啊，那个我走路不露面边面嘛，露了么来说了哈，别，看慢路呀吧。说了身上几件，厉害的那没有走路，你那个白罗嘛没有，哦，一开灯我加班的呢，不硬不硬了，没有那单独一说白罗嘛漂亮嘛。说了，李青啊，好呗，俺有几票嘞，发的那边多少啊，多少家的，把票了李青啊，刘青的班的苗子，我请你。是干么路没讲的，除了俺们西太阳了他，马路那从公法队的老多样嘛，可把我们公法队的过过，七千多人也比了呢，七千进东南人敢说没修，离阿美利加，法队的有进东南，法队是十年的苦工没要开嘛，公法队的十年呢，你帮李成安的老多路撇脏开，可把我们奥民从法队的十年呢，我出的人敢离阿美利加不修，离阿美利加有多嘛？我以前啊，都是共和制的呢，比利时来管的乱比样呢。你帮李生安尼了，共和制呢，都是你拉开了。哎，那咱们就弄好以前表开了。你当然一七千比比说，那明白那个嘛？反对的也撇了嘛，不如。哎，那咱们就，反对的嘛撇不说了，共和制的这个就弄了，就等于嘛变成他。啊不，既然李副都，那俺也对口不老提讲了，不老提都是我的奥秘的事业呀。把票来说了。
ကဘာပေါ်မှာမြို့ချစ်စစ်တဲ့မရှိတဲ့လူတွေအတွက်နေရာဆိုတာမရှိဘူးနိုင်ငံဆိုတာလည်းမရှိဘူး